Hello, alo kami keluar. Puan macam ni jujur barai. So, bayang Munich ni Manchester ni dia boleh beat baru. Bayang ni Liga Tunggu ni cina naik ni. Eri boleh tin cawan ni cina pujuk apa macam. So, cina boleh tin ni kan cina macam gaya usia demari. Macam gaya tu pujuk rumiau. No, ajar je ha. Macam ni, ngaruh tin cawan cina pujuk rumiau. Ngaruh tin naik pujuk rumiau. Show ini pujuk visop cina macam usia demari cina macam gaya cina boleh tin. Okay. So, eri cina pujuk rumiau. Dah melu. Cina lu benda di Real Madrid kan one senior junior paling gua Juli Jubeling ni nak jago ni naik ni. Kalau rasa ini ni kubih ni macam tidu dia cah. No tidur dia cara, bayang kan, orang lego tu guna juna dek guna ni, pimpi gaga, tayau yo biro, ini mah, dua ini aku cina ushau na, setahun ni mara ya, Indonesia siapa tau kan le yari, no, so dua ini aku cina di bawah pimpi gaga guna ni macam mana, no, so tayau kah, setahun ni mara tau kan yari, so dua ini aku cina ushau nuari, no, di pimpi gaga, Braga gaga, ini mah, one two ni Napoli ushau ni, asalnya gaga, ini mah lego gumisi ni naik ni, Sevilla gaga, one one asil lens ni di cabiro, Sociedad ni indaga, one one, Sociedad ni indaga, one one. Darah mah, ini dah milang ah, darah mah ini dah milang ah. Sesak kau nama ni mah, madi ni biar tuin lupa lah. Asosir aku belum aku mesti naik nawa lah. Tapi mungkin kan, ayuh baga, no? Aku ini dah bayi juga naro. Lusi ini uji lagi dong, naro mah be ubale hu room ubale hu ubale ini cawa dulu mah. Sedek lusi lulu balulu ne, ni ni kau ni mau kujero. Asosir aku be ni kengi arah be. Tahu asro, jono ayo jono boleh ni mencikai dek kajero, pima be mencikai me no highlight di bari. Mencikai dek kajero, pobi itu jono lulu mian asro. Bayern Munich ni Manchester ni boleh jono piaya. Asro Bayern ngah Liga tunggu ni naik ni pobi ya. Asro no di Sani ngah nasib sih ni matu ni kanafri tungsen nampi Harry Kane ngah pinneri no bilusi Matthew Stewart ngah kuzen nampi Rasmus Schweinsteiger ngah Lisa Kumni ni Casemiro ngah sih sih ni kuzen ngah ni rumah tuin ni. So di bawah Munich ni pada biro jono terlauti jom mah. Bayang ye bagaro biar liguri bayi tuh mesuram ni umen tabi dah. Tiada mana, angaruh orang tua mah bayang angaruh kencing ni bayang taisi ni garo. Nak kau tunggu ligu garo main tua mah tak gulau ni bimbe boleh ramat cium biar. Nampak kau dia bagar tunggu je biar tuh ni lembir ramat cium gay urik ni biar, no? Tunggu je biar tuh ni lembir ramat cium esok. Tunggu biar yang ni surah garo ceno trolley kau ni. Di ni mah bayang ye bagu ceno usah biro cie. Bayang mah bayang gu ceno cie. Dekai biar, bayang gu ceno cie. Bayang ha di dia pobi do kakek dek ni bu insan kezabu. Ready macam siapa? Bayang ha, cina udah lupa ni ya mama. Dah bayang ha, dia pun biru cina kau mah. Bayang ha, tak siapa yang kau ni. Tapi kalau Harry Kane sih dia, cuma nampak macam yang biru skillful player itu. Nampak cenderung ha Malaysia kalau no, lain leda sebab ni dah gua lulu mian, dah gua kau na. No, Kimish kalau lensa udah orang walkless player ushau dah ya. No, sebab bayang ha ni orang ha cina ni exam aku ni cina usir. Nau dengan asa, kudu makan teroli gua ni. Bayang kudu makan dia lah. Tapi melu. Jangan ini bayang ha, di sini pubiru Manchester United ha pubiru kekhirat ini ni soin. Tadi kau kaya umah United ka, dahau suruh cint, tung bazarai show ni lah biar. Tiap tung bazarai show ni lah, pernyali mana itu sembiram ho. Tanya betul naik ni, amnyai ya thara. Thara umah bayang ini baga tunggu pihon biar eh. Tapi kau ni deh macam orang cini amah bau. No time mana ni lawu ni bayang, sih kira mana dah bayang ha, di sini ha pubiru kekhirat ini ni dah tui mesuin. Todoro, dahau kaya umah bayang, dah di jare. United mu, United aku tunggu pihon biar elasi cima. Tak kau ni dicam hou bau. No sebab terus ini game aku control biro terus di dah tap jalan naik kira terus di melau naik kau. Tapi bayangnya bagaikan apa? No cenderung kezama kau ni ni arah masih ni di jangan cili muka ane dulu cenderung usaha. Di sini bu biro kau ni dia. Malah United aku letak pada terus di kesatu arah. Tuh tu biro nasi ngam ni panau bayi. Nak guri baris jauh biro cima. Poyah bayang boleh pihat arah. Di kena tuji ay. No sebab tapi melu bayang hati dia pun biru ane yang mihare dini ni so terus time bayu mah bayang mah cenderung cili muri kan cenderung mihai mesti United malu terus gua mihai malu nangira. Tapi mah tunggu pihai arah biar terus biru yang boleh ni gua cenderung cici bayang nak dengar kezama kau ni sih ni bimbang alat cima kau kuri dah sok pini arah. Sebab di bawah gua cenderung cici dalam pilih arah kuri kan hari mana mesti bayang yang baga. Lepas cenderung orang mana lepas lor demas terus ini bayang yang nak dengar kezama kau ni sih biru cili muri ane ni terus cenderung usah. Bayang naro mah rut lepik dek samari mesti ubiya madia diliru baru tu tap tiap rut lepik dek deme ubah makanan ru baru ga alau ti mahu kau mimi bob jadi nama kau mahu ubiya nau dengar deme luri guci ya no kau na deme stretch ayat cili muka ceru mesti cuma deme pernah tunggu pihon biru pira di deh suruh aga dekere dekere di deh bu kau na deh dini tu bayang time pernah tijar eh usia laga ro kau ni zebe no suruh thapa lecik jaga bayang ne petel suruh cuma deme petel luka ro ceru beli orang suruh tunggu pihon tu ingat deh suwi mele. Tak tunggu saja lagi cenderung show na pide, bukan? Tunggu saja lagi cenderung show na pide. Every tengahnya pelik hari tu, pia agak jiwa. Ah, ngaruh garau ini, no kubiye, no cenderung tenderu, jubiye simbiye di rumah, pihke ugua subiro.
ပြည်သက်တည်းအနေထားရနော်ဖြည့်သိမ်းရတဲ့ကစားမတွေရှိကောင်းရှိလိမ့်မယ်ဒါပေမဲ့လို့မီဒီယာရဲ့ PR တို့ပေါ့နော်ဘာလို့ဆိုတာမျိုးကကျွန်တော်တို့ Eric Tan Kha နဲ့ကစားမတွေအတွက်မလွယ်ကူတော့ပါဘူးသူတို့ပြင်းတော့ရှောက်စလို့ပေါ့နော်တို့တို့ဒီနေ့တော့ကျွန်တော်တို့သာပြောခံရအောင်မယ်အဓိကအပြင်ကတော့၃ပွဲဆက်လိုက်ကျွန်တော်တို့ရှုံးတာဗျာအတင်းရဲ့နောက်တန်းကတအားညံ့တာနော်ပြီးလို့ရှိရင်ကျွန်တော်နောက်ဆုံး၃ပွဲလား၄ပွဲမှလာမျိုးဆက်ဆက်နံ၉လောက်မျိုးကျွန်တော်ပေးရတယ်နော်ဆိုတော့ဘိုင်ယန်နဲ့ပွဲမှာ၄ဂိုးပေးရတယ်ဘရိုက်တန်နဲ့ပွဲမှာ၃ဂိုးပေးရတယ်အဲ့မှာ၇ဂိုးဖြစ်သွားပြီအာဆင်နယ်နဲ့ပွဲမှာ၃ဂိုးပေးရတယ်၁၀ဂိုးဖြစ်နေပြီနော်တင်ဖောရက်စ်နဲ့ပွဲမှာ၂ဂိုးပေးရတယ်နောက်ဆုံး၄ပွဲမှာကျွန်တော်12ဂိုးတိပေးထားရတယ်။နောက်ဆုံး၄ပွဲမှာ12ဂိုးတိကျွန်တော်ပေးထားရတယ်။ဆိုတော့เนาะအန်ဒရယ်ဦးနန္ဒအနေနဲ့လည်းဒီတက်ပို့ပြီးတော့ကောင်းတဲ့ဆွမ်းဆောင်ရည်တူပြသနိုင်ဖို့လိုတယ်။မိမိမိဘောလုံးပေးပို့မှုဘလောက်ပဲကောင်းပါလေပြောပြောအမားတွေကျူးလွန်ပြီးတော့ဗောနော်ကျွန်တော်ဖမ်းတင်ဖမ်းထိုက်တဲ့ဖမ်းနိုင်ခဲ့တဲ့အလုံးတွေကိုမဖမ်းနိုင်သေးဘူး။ကျွန်တော်ဝေဖန်မှုကကျွန်တော်လွတ်မှာမဟုတ်ပါဘူး။မိမိမိကြိုက်တဲ့လောက်ဗျာ assist တွေပဲလုပ်နေဦးတော့ဘူးသမားကဂိုးမဖမ်းနိုင်ရင်တော့ကျွန်တော်ဝေဖန်ခံရမှာပဲ။လက်ရှိမှာလည်းသူကိုယ်တိုင်ကလည်းဒီပွဲပြီးတဲ့အခါမှာဒီ press conference ဒီမှာသူပစွဲပါတီဒီ media postman interview ဒီမှာပြောသွားတာဒါဟာသူကြောင့်ဖြစ်တဲ့ရှုံးပွဲပဲဗောနော်သူအနေနဲ့အပြည့်အဝတောင်းယူမယ်ပါညာပေါ့အဓိကအဲ့ဒါမဟုတ်ဗျာအဓိကဒါတောင်းယူသေးရှိတဲ့ကျွန်တော်ဒါကတော့ဒါသဘောကျစရာပါဒါပေမဲ့လို့နောက်ပွဲမှာမမအောင်ကျွန်တော်ဂျိုးပန်းမှာဆိုတော့ United ကနောက်တန်းကဗျာကျွန်တော်ဆွတ်ရှာကတအားညံ့တယ်ထားပါတော့ကြောင့်ပီးလိုက်ရတဲ့ဂိုးဒီမှာကကျွန်တော်တို့အနေနဲ့မလုံးဝလွယ်လွယ်ကူကူတွေကြီးပဲပီးလိုက်ရတာဒီပထမအုံသုံးဂိုးဆိုလို့ရှိရင်အန်ဒရယ်ဦးနန္ဒရဲ့အနေထားကနေကျွန်တော်တို့ဘိုင်ယန်ကတကူရသွားတယ်ဒုတိယဂိုးဆိုလို့ရှိရင်လည်းပဲကျွန်တော်တို့နေပါတော့အတင်းကမာကင်အားနေတယ်တတိယဂိုးဆိုလို့ရှိရင်လည်းပဲကျွန်တော်အဲရစ်ဆင်ရဲ့ကျွန်တော်ပင်နေဒီကနေကျွန်တော်ပေးလိုက်ရတယ်ဆရိုဒါဂိုးဆိုလို့ရှိရင်ကိုရီးယားပေါ့နော်ဒါဂိုးရပြီးတဲ့အနေထားမျိုးဒီမှာအာယုံစူးစမ်းမှုအားနေကြကျွန်တော်ပြင်ပြီးတော့ပေးလိုက်ရတယ်ဆိုတော့ပြောချင်တာက United မှာကပြဿနာကဘာလဲနံပါတ်1 individual mistakes တွေကအတင်းကိုကျွန်တော်နေပါတော့အမှန်ရော့စေနေတုံးပဲတူးချင်းအမားတွေကဒီတင်းကိုပေးဆက်နေစီရတာအူချင်းအမားတွေရနော်ပြီးလို့ချင်းကျွန်တော်တို့နေဒီကစားမားတွေရဲ့ကွင်းထဲမှာအယုံဆူဆိုင်မှုအားနေမှုပေါ့တကူရသွားတာမျိုးတွေပဲဖြစ်ဖြစ်ခြေပါကိုယ်တွေပြန်ရတာမျိုးတွေပဲဖြစ်ဖြစ် United ကကစားမားတွေရဲ့ဘက်ကဘယ်လူမှန်ကိုကျွန်တော်တို့နေအခြေအနေတစ်ခုကိုကျွန်တော်ထိမထားနိုင်ဘူး Arsenal နဲ့ပွဲတင်မှာသလိုချင်းတကူဥဆောင်ကိုရတဲ့10မိနစ်တော်ရင်ပြန်ပြေးလိုက်ရတယ် Bayern Munich နဲ့ပွဲစဉ်မှာ 2-1 ဘာသာ 2-1 နေဖြစ်တယ်အော် 3-1 နေဖြစ်သွားပြန်ရော 3-2 နော်ပြီးလို့ချင်း 4-1 4-2 တွေပါ 4-1 နဲ့ 4-2 တွေအဲ့လို 4-3 တွေဖြစ်သွားပြန်ဆိုတော့ကိုရထားတဲ့ chance တွေကိုမထိနိုင်ဘူးဗျာပြီးလို့ချင်း United နဲ့ပတ်သက်ပြီးတော့ကစားမားတွေက consistent ကကျွန်တော်မဖြစ်ဘူးဒါပါတော့ဒီယာဒီမှာကျွန်တော်တွေ့နေရတဲ့အရာတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့ minute 20 ठी တော့ကောင်းတယ်အဲ့ဒီနောက်ပိုင်းမှာဒါကြောင့်မကောင်းတော့ဘူးအဲ့ဒါကပြဿနာတော်တော်ကြီးတယ်ဒါကကွင်းလယ်နေလည်းအများကြီးစကားပြောတယ်ဘာလို့လဲဆိုတော့ minute 20မှာကျွန်တော်တို့က20လောက်ကြိုက်တဲ့အသင်းနဲ့လာ minute 20ဒါကစားရင်ကိုရီ champion ဖြစ်တယ် minute 20ပွဲတာကစားရင်ဟုတ်ပြောတာ minute 20တော်တွင်ကတော့တောက်ချောက်ကောင်းနေတာဒီဖောင်လေးကောင်းနေဟာအလုတ်လေးဖြစ်တော့မဲ့ပုံစံမျိုးကျွန်တော်တို့တွေ့ရတယ်အေးအဲ့ဒီနောက်ရောက်ပြီဆိုတာနဲ့ဖောက်တော့မှာနော်အဲ့ minute 20လောက်ရောက်သွားပြီဆိုတာနဲ့ကစားမားတွေကတယောက်ချင်းမှားရင်မှာမဟုတ်လို့ရှိရင်တစ်ဖက်သင်းရဲ့အနေထားနဲ့ဂိုးတွေပါရရင်ရအဲ့ရပြီးပြီဆိုတာနဲ့ကျွန်တော်တို့အသင်းကလုံးဝတိုင်ပက်သွားပြီကစားမားတွေအနေနဲ့သူတို့ရဲ့ plan တွေကိုမမှတ်မိတော့ဘူးနော်ဘာလို့ဘာလုပ်ရင်ဘာတောင်းယူရမလဲဘယ်နေရာမှာဘလို့တောင်းယူရမလဲသူတို့တွေဘာမှမသိတော့ဘူး minute 20နောက်ပိုင်းဆိုတာနဲ့ United ကတခြားတင်းဖြစ်သွားပြီ minute 20ကြီးရှေ့ပိုင်းရတခြားတင်းဖြစ်သွားပြီဆိုတော့တစ်ဖက်အသင်းရဲ့ပေါ့နော်အန်ဒီရဲ့ပြီးလာမှုရှိလာပြီဆိုတာနဲ့ကျွန်တော်တို့ကပြဿနာကတက်ပြီဆိုတော့ဒီညကျွန်တော်တို့ဘိုင်ယန်ရဲ့ပွဲကိုပဲကျွန်တော်တို့ကြည့်ကြည့်ဘိုင်ယန်ရဲ့ပွဲမှာဆိုလို့ချင်းကျွန်တော်တို့ဘိုင်ယန်ရဲ့ဘက်က United ကိုနော်အဲ့ Andre Onana ရဲ့ကျွန်တော်အမှားကနေပြီးတော့ရတဲ့ဂိုးမတိုင်မချင်းဂိုးပေါက်ကွန်တင်မှုတစ်ခါပဲရှိတယ် United ရဲ့ဘက်ကပွဲဆဆချင်းမှာဂိုးရနိုင်ချေအရင်နီးစက်ခဲ့တဲ့အရာတွေရှိတယ်ဘလောက်ထိကျွန်တော်နီးစက်ခဲ့တာဆိုတော့ဘိုင်ယန်အနေနဲ့ဂိုးပေါက်ကွန်တင်မှုတောင်မှကောင်းကောင်းလုပ်လို့မရတဲ့အနေအထားမျိုးတွေဖြစ်ခဲ့တာ minute 20လောက်ထိနောက်ပိုင်းကျတော့ဘာဖြစ်သွားလဲအဲ့တလုံးဂိုးရသွားတယ်အဲ့ဒီနောက်ပိုင်းမှာအရာအလုံးကပြောင်းလဲသွားပြီเนาะအဲ့ဒီနောက်ပိုင်းတော့စာနီးရဲ့ကိုဂိုးရသွားပြီးတဲ့နောက်ပိုင်းမှာပွဲရဲ့အခြေအနေကပြောင်းလဲသွားပြီ United ကဘောလုံးကို keep လုပ်မထားနိုင်ခြင်းမရှိတော့ဘူး pressing နေမှာဆိုလို့ချင်းလမ်းလျှောက်တဲ့ Rashford လိုကစားမတွေကျွန်တော်ရှိလာပြီကစားမတွေရဲ့ဘက်က body language တွေကတအားကိုအားနေလာပြီလုံးဝ shocking ဖြစ်စရာတွေဖြစ်လာပြီအဲ့ကြောင့်ကျွန်တော်အနေနဲ့ပေါ့เนาะအဲ့ဒီနောက်ပိုင်းမှာပွဲကဘိုင်ယန်ပွဲဖြစ်သွားပြီဆိုတော့ကိုယ့်ဘက်ကလုံနောက်တဲ့ခြေပါဂိုးလေးပြင်ရရင်တော့မှစူးကျူးအေးကလာထားပါတော့2-1 ကျွန်တော်ပြန်ပြီးတော့ဖြစ်တယ် Resmond Thailand တွင်နေ Harrison ရဲ့ penalty ကြောင့်ကျွန်တော်ပေးလိုက်ရတယ်ချို့ကျတော့ penalty ကိုညင်းကြတာကျွန်မရော Premier League ဆိုလို့ချင်းအဲ့ penalty ကရကြမှာရမှာဒါပေမဲ့ဒါက Champions League penalty က 100% ပဲပြန်ပါနော်လက်ကမြှောက်နေတာဗျာကျွန်တော်ညင်းလို့မရဘူး Premier League မှာတော့မင်းတို့ညင်းလို့ရကောင်းရလိမ့်မယ်နော် Cristiano Romero ရဲ့အခြေအနေရှိရဲဆိုတော့ပြီးလို့ချင်း Premier League ဆိုတာမျိုးကကျွန်တော်နေတယ်ဗောနော်ရည်သွေးမရှိတဲ့သူတွေကင်တွဲနေတာပြန်ပါလားဆိုတော့ဒါက penalty ပဲဗျာကျွန်တော်မညင်းလို့ဘူး 100% ဒါပြောချင်တာကကိုသိရဲ့ဘက်ကကိုယ့်ဘက်မှာအခြေအနေတစ်ခုခုအဆင်ပြေပြီဆိုတာနဲ့အဲ့လိုတိုင်ပက်တာတွေကအမြဲတမ်းရှိတယ်ဆိုတော့အဲ့မှာပင်နေကြီးပြန်ပြီးရတယ်3-1ဖြစ်သွားတယ်ကျွန်တော်တွေနောက်တစ်ခုကျွန်တော်တွေနဲ့ပေါ့နော်3-2ဖြစ်သွားတယ်အော်4-2ဖြစ်သွားတယ်ပြီး4-3ပြန်ဖြစ်သွားတယ်အဲ့လိုမျိုးတွေဆိုတော့ကိုယ့်ရဲ့
အနေထားကောင်းတစ်ခုကိုပြန်ပြီးတော့မထိနိုင်ဘူးပေါ့ဒါကပြဿနာတအားကြီးဒါကစားမားတွေရဲ့အာယုံစူးစိုက်နိုင်မှုနဲ့စကားအများကြီးပြောတယ်ပေါ့နော်ပြီးလို့ချင်းရင်ကစားမားတဦးချင်း individual တွေရဆိုလို့ချင်းတော့ United ရဲ့ဘက်ကအဆင်မပြေတော့ Andre Onana ကတိတိပြပူပြီးတော့ကောင်းမရမှာဆိုတော့သူဒုတိယပိုင်းမှာဆိုလို့ချင်းတော့သူပုတ်ခဲ့တဲ့အလုံးတွေတော့ရှိတယ်ပေါ့ဗျာတိုးတော်လည်းပဲတချို့အလုံးတွေကနော်ဂိုးမားတက်တဲ့လာတာကြီးတွေကိုပဲသူမှားနေတော့အကအန်ဒရယ်ဦးနနာမဟုတ်ဒီအန်ဒရယ်ဒီရပူပြီးတော့ကောင်းနိုင်နေပြောဦးနနာကနော်ဆိုတော့အဲ့ဒီအမှားတစ်ခုတည်းနေတော့ကျွန်တော်ကလုံးဝကစားမားတည်းပဲနော်ပြပြခက်ခါပြောမှမျိုးတော့ကျွန်တော်မဟုတ်ဘူးတော်တော်ဦးနနာဟာကျွန်တော်နေနေပေါ့နော်ဒီကျွန်တော်ငွေအများကြီးပေးပြီးတော့ခေါ်ရတဲ့ကုသမားတယောက်ပါအဲ့လိုအမှားတွေမရှိအောင်လို့ဆိုတော့ဦးနနာနေဒီရပူပြီးတော့ကျွန်တော်ကောင်းပြမှကျွန်တော်ရမယ်မာကတ်စထရက်ချ်နဲ့ပတ်သက်ပြီးတော့ကျွန်တော်ဘယ်လိုမှန်ကိုနားမလည်နိုင်တော့ဘူးဆရာသမားကတရားဒီကို35ကို940တွင်းမှာတဲ့တွင်းနိုင်တယ်လို့ပဲသူ့ကိုသူယုံကြည်ထားတယ်တဲ့ဘောလုံးရတယ်ဖတ်သွေးတော့နောက်ပြန်ပြီးတယ်ဘလုံးရတယ်တယောက်ချင်းကြော်ဘူးကျူပန်းနေပြက်သွားတယ်ဘလုံးရတယ်ရက်နေတယ်ပြိုင်ပဲတင်းရဲ့ဘက်ကလည်းရက်နေတယ်သူကလည်းရက်နေတယ်ဟောဟိုဘက်ကလှုပ်လာပြီးဖတ်သွေးနောက်ပြန်ပြီးတယ် okay pressing လောက်ရတော့မယ်နောက် pressing လောက်ရတော့ကိုရှိရဖြစ်သွားတယ်ဘလုံးကိုကျွန်တော်တို့နေပေါ့နော်နောက်ကျွန်တော်လူလိုက်ရင်ဘလုံးရမှာဆိုလို့ရက်ကိုကြည့်နေတာ rushbo ကနောက်ဆိုတော့ missouri စီဘာလို့လဲဒီခုနဲ့လေးမှာစီရောက်ရောက်သွားတယ်အော်အဲ့ဒီနောက်ကကျွန်တော် jockey နဲ့လမ်းလျှောက်တယ်ဘလုံးကပြန်ရောက်သွားတယ်အန်ဒီအများတဲ့နေရာတခုကျွန်တော်လက်လွတ်လေးရပြီ pressing ဆိုတာဒီကစားမနားမလဲဘူးသိလားနော် pressing ဆိုတာဗာလဲအင်္ဂလိပ်စကားလုံးကိုဒီကောင်အင်္ဂလိပ်ကောင်ကနားမလဲတဲ့နေသားမှာရှိတယ်ဟောပြီးလို့ရှိရင်ကျွန်တော်နေနော်ဟောကျွန်တော်တို့ကနော် blog လောက်ထားတယ်နော် blog လောက်ထားတယ် space ဒီကြားထဲမှာသူ့နားကိုဘောလုံးကရောက်လာပြီသူသွားပြီးတော့လှူရတော့မင်းဆရာသမားဗာလို့လဲဆိုတော့ jockey နဲ့သွားပြီးတော့ဗာလောက်တာလဲဆိုတော့ဘောလုံးလှူမယ်ဆိုတဲ့ရည်ရွယ်ချက်မရှိဘူးငါနန်းကိုရောက်လာပြီကွာငါတော့သွားပြီးတော့ဗောနော်သူ့နားကိုကဲ့အမဲတောင်းရှိတယ်ဆိုတဲ့ပုံစံမျိုးနဲ့ပဲလမ်းလျှောက်သွားတာjogging လေးတွေလုပ်ပြီးလမ်းလျှောက်သွားတာဗျာသိတယ်မလားဆိုတော့ပြောချင်တာကစားမားတွေမှာကဒီလိုမျိုး body language တွေကအင်မတန်တော်တော်ဆိုးတယ်ကျွန်တော်ရှေ့ဘိုင်းတော့ဒီ brighton နဲ့ပွဲမှာလည်း market ratio ကအဲ့လိုပဲ pressing လုပ်နေတဲ့နေရာမှာလမ်းလျှောက်နေတာဆိုတော့ everton က pressing လုပ် counter pressing လုပ်ပြီးတော့ကျွန်တော်တို့ကနော်ဒီ transition နဲ့ဗောနော်ဟို goal တွေပါတွင်းကျင်တာစိတ်ချ pressing မလုပ်နိုင်သေးဘူးအဲ့ဒီအလားကရမှာမဟုတ်ဘူးmarket ratio နဲ့ pressing လုပ်နေရတဲ့ပြီဘယ်တော့မှ pressing ရမှာမဟုတ်ဘူးเนาะဆိုတော့ဂါနာချိုတို့ဘာလို့ကိုကျွန်တော်အနေနဲ့လဲပြီးတော့ကျွန်တော်သုံးရမှာဒုတိယပိုင်းမှာလည်း market ratio ကိုကျွန်တော် edit တဟာရေးပါကိုမထုတ်ဘူးဆိုတော့ကစားမားတွေကကျွန်တော်အနေနဲ့ဘာလို့ဖြစ်လဲဆိုတော့အရင်ကြီးပေါ်စားလိုက်ရှုံးရင်ရှုံးတယ်လို့သူတို့မခံစားရတော့ရှုံးတဲ့ခံစားချက်ဆိုတော့ကသူတို့တော့เนาะမခံစားတော့ okay mini code တင်ရှုံးတယ်ပြီးပြီလေးဒါသူတို့တောင်းကအဲ့လိုဖြစ်သွားပြီကျွန်တော်ကစားမားတွေနဲ့ရှုံးတဲ့အနေထားကိုရှုံးတယ်လို့တို့တွေပြန်ပြီးတော့အဖြေမှရမယ်နော်အော်ပြီးလို့ရှိရင်ကျွန်တော်ဆိုရှယ်မီဒီယာပေါ်မှာတက်လာတော့မှာနော်အော်ဒါကျွန်တော်တို့လူချင်းခဲ့တဲ့ရလည်းမဟုတ်ပါဘူးနောက်ပွဲမှာကျိုးပန်းပြန်ပညာမင်းအားတော့တားချောင်းနေကောင်းတယ်တိလားဆိုရှယ်မီဒီယာအက်ဒမင်နေမြန်လာမသိဘူးဒီကောင်တွေကတိလားနော်အားတော့တားချောင်းနေကောင်းတယ်တိလားဟုတ်ပြောတာဆိုတော့နော်ရရှိမှာ United ရဲ့ဘက်ကအဲ့လိုမျိုးပဲကျွန်တော်တို့နောက်ဆုံး၄ပွဲမှာပေးဖို့12ကိုပြီးထားရတယ်ဆိုတာက Manchester United defense ကတော်တော်ကိုကြက်တည်တုံလုံးနဲ့ defense ပါနော်ဆိုတော့သူတို့ရဲ့ကျန်တော့အုပ်စုမှာကျန်တဲ့ Kobe Hagen တို့ဘာတို့ကတည်ကြသွားတာဖြစ်တဲ့ chance တော့ရှိသေးတယ်ပေါ့ဗျာအကယ်လို့မြန် Kobe Hagen တို့ Galatasaray နဲ့တွေ့လို့တကယ်တာကောင်းတဲ့ရလဒ်တွေကိုယူနိုင်လိမ့်မယ်လို့မျှော်လင့်ရင်နော်ဆိုတော့ Bayern Munich ရဲ့အိမ်ခွေမှာကျွန်တော်အနေနဲ့ပေါ့နော်ကျွန်တော်ဒါ3ကိုရခဲ့တာဖြစ်တဲ့ဂျင်းနဲ့ဆရာတို့ကျွန်တော်ထင်ကောင်းထင်ပေမဲ့4ကိုပေးရတယ်ပြီးလို့ရှိရင်ကျွန်တော်အသင်းရဲ့ကစားဟန်နဲ့ကစားမားတွေရဲ့ body language တွေကတော်တော်ကိုအဆင်မပြေသေးတာပါအဲ့တော့ဒီတဲ့ကျွန်တော်ပို့ပြီးတော့ကောင်းမရမယ်ဆိုတော့ရုပ်ပြက်ဆင်းပြက်ကြီးမဖြစ်ခဲ့တဲ့အတွက်ကျွန်တော်တို့သိပြီးတော့သိတယ်မလားနော်ဒီတိုင်ပဲခဲ့တာမျိုးတွေအရင်ကြီးဒေါသထွက်ခဲ့တာမျိုးတွေကျွန်တော်မရှိဘူးဆိုတော့ရှုံးနေဆိုတာမျိုးကဘာမှကျွန်တော်မကောင်းပါဘူးဆိုတော့လာမယ့်ဘန်လီနဲ့ပွဲမှာပြန်ပြီးတော့ကောင်းမလာမယ့်ကျွန်တော်ကြည့်ရမယ်နော်ဆိုတော့ဘိုင်ယန်ရဲ့ဘက်ကတော့ဗောနော်ဒီတဲ့ပို့ပြီးတော့ကောင်းမှုလူတွေလို့ကျွန်တော်ယူဆတယ်သုံးမဲ့တူချယ်နီနဲ့လည်းတိုင်ပတ်နေပါပြီသူလည်းဘိုင်ယန်မှာလက်ရှိမှာသူ့ကိုနော်ထုတ်ပယ်ဖို့ကိစ္စတွေပါကျွန်တော်ပြောနေကြတယ်ဟုတ်ပြောတာတိုင်ပတ်တော့မယ်တိုးတော်လည်းပဲစောင့်ကြည့်ရမယ်โอเคဆိုတော့ညီတို့ရောဒီနေ့ပွဲစီပြီးဘယ်လိုမြင်ရပါလဲကွန်မန့်လေးတွေမှာဆွေးနွေးကြပါအောင်အားလုံးကိုကျေးဇူးများတင်ပါတယ်